အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတည်းအားလုံးမင်္ဂလာပါဒါကျွန်တော်တို့ Brunei ရဲ့ဥရောပ Champion League ပြိုင်ပွဲပေါ့လေဥရောပ Champion League ပြိုင်ပွဲရဲ့ Brunei မှာဒါဘယ်လိုပြောမလဲဒီ Arsenal သင်းကတော့ဒါ Two Group of B မှာကန်ရတာပေါ့လေဒါနောက်ဆုံးနှစ်ပွဲဆက် Newcastle United ကိုရောတစ်ဖက်က West Ham ကိုရှုံးထားတဲ့ Mikel Arteta အတွက်တော့ပြန်လဲပြီးတော့ Bounce back လုပ်ရမယ့်ပွဲဖြစ်တယ်အခြေတားအနေနဲ့အခုနောက်ပိုင်းမှာချီစွမ်းပြန်ကောင်းပြီးတော့အသေးတော်အားကိုးရတဲ့တူမီယာစုကိုဒါဇင်ချက်ကိုနေရာမှာသုံးခဲ့သလိုလီယန်ဒရိုထရိုဆောကို force number 9မှာသုံးပြီးတော့မှကွင်းလယ်ပါဟာဗတ်ရဲ့ဂျူဂျီညိုရဲ့ရိုက်စ်ကိုတွေ့ထည်တယ်။ခံစစ်ကားတော့ဆာလီဘာတစ်ပတ်ကဂါဘရီယယ်တူမီယာစုနဲ့ဘန်ဝိုက်ထားပြီးတော့ကိုမာဒါဗစ်ရဲ့ရိုက်ယာပွဲထွက်တယ်။ဆာဗီယာကတော့ဒါ 4-2-3-1 formation ပေါ့လေဒီဂိုရဲ့ဒါအသင်းပေါ့လေဒီဂိုလိုပတ်စ်ရဲ့အသင်းကအခုလောလောဆယ်မှာဒီတကယ်ကိုတောက်လျှောက်ယုံကန်ရတယ်ဆိုကိုပါတရီပြိုင်ပွဲမှာနိုင်ပွဲရတာကတော့ရင်သူတင်ကတော်တော်ကိုတောက်လျှောက်ယုံကန်ရသလိုအထောင်တိုက်စင်မှုဖြစ်တော့ဒီ NSCB ကအဓိကအထားခဲ့ပြီးတော့မှနောက်ဖဒိုဆာနဲ့တစ်ဖက်ကအရစ်လာမဲလာတို့ဆိုးသူကစားတယ်ဆိုဆေဗီယာရဲ့ပြဿနာကဘာလဲဆို defensive setup ဘိုင်းပဲ defensive setup ဘိုင်းမှာဖာနန်ဒိုနဲ့ဟိုဒန်းနဲ့ဘွဲထွက်လာပြီးမယ်ဒီဘွဲမှာအာစနယ်အမှန်တမ်းပြောရင်ဒီဘွဲတပွဲလုံးကိုဆေဗီယာကိုဂိုးပေါက်ကန်သွင်းခွင့်လုံးဝမပေးဘူးဟိုဘက်ကကုဒမာဒါဗစ်ရယာကိုတောက်လျှောက်ကိုဘာမှကိုချေချောက်နိုင်ခြင်းမရှိဘူး ACC အာဆန်ကတကယ်ကိုဘယ်လိုပြောမလဲ comfortable game တစားသွားတယ်နောက်ဆုံးပွဲပြီးကန်တီချာမှလူစားမလာတဲ့မာရီယာလို DS ကအေးရထိတ်ကလှန့်ကန်တဲ့အလုံးကလွှဲရင်ဒီပွဲလုံးမှာအာဆန်ကတတ်တောက်တတ်တာနဲ့ပဲစိတ်ကြိုက်ကစားတယ်အခွင့်အရေးအများကြီးပြကျွန်တော်တို့အရင်တုန်းကအာဆန်ရဲ့ပြီးခဲ့တဲ့ရာသီတုန်းကပုံစံတိုင်းပွဲမှာအများကြီး creative လုပ်တဲ့အပိုင်းမှာအာဆန်ကျသွားတာမှန်ပေမဲ့ဒီလိုပွဲမှာတော့အာဆန်ရဲ့တောင်ပေါ်တစ်ဖက်က Gabriel Martinelli ရော Saka ရောကတောက်လျှောက်ဖောက်နိုင်တယ်သူဖြင့် Martinelli ရာ Sevilla ရဲ့ညာတောင်ပေါ်မှာတောက်လျှောက် pressure ပေးတဲ့အခါမှာ Sevilla ရဲ့ညာဘက်ခြမ်းကဒီ Juan Lu ကလုံးဝမထိန်းနိုင်ဘူး Juan Lu မထိန်းနိုင်တဲ့အချိန်အဲ့ဘက်က Hodan ရော Eric Lamela ရောကပြန်မကာတဲ့ချိန်မှာမဖြစ်လေသလိုအာဆန်ရဲ့အဲ့ဘယ်ဘက်ခြမ်းကတောက်လျှောက်ကိုတိုက်စစ်စင်တာဘိုင်းလုံးကိုမာတီနယ်လီကဒီခံစစ်မှုကိုကြော်ပြီးပြေးပြီးတော့အိန္ဒိယကိုချအဓိကမာတီနယ်လီကအားလုံးကောင်းတယ် 1v1 ကြော်ဖက်တဲ့အပိုင်းမှာရောအားလုံးကောင်းတယ်ဒါပေမဲ့ final decision making cross ထောက်တဲ့ပိုင်းမှာသူနည်းနည်းလေးအားနေတယ်ဘာလို့ဆို cross တွေကဟိုများသွားလိုက်နောက်တန်းနဲ့ထိသွားလိုက်အဲ့လိုပုံစံဒါပေမဲ့တပွဲလုံး constantly အဲ့ဘယ်ဘက်ချမ်းကတောက်လျှောက်တိုက်စစ်နေတဲ့ခါမှာဆဗီယာလုံးဝတက်လို့မရဘူးအရင်တော့ဆိုရင်ဆဗီယာကညာတောက်ပါမှာဆိုရင်မူတီယဲရိုတစ်ဖက်က Hayes Navas ဆိုရှိတယ်ဒါပေမဲ့ဒီနေ့ဘွဲမှာဒီကစားမူတီယဲရိုကလို့ဆိုရင် Forest ပေါ့လေဒီလိုကစားမှလည်းမရှိတဲ့နောက်ပိုင်းမှာသူတို့ညာတောက်မှာတော်တော်လေးအားနေတယ်နောက်ကွင်းတွေကလည်း Rocky တွေဘာလို့မပါတဲ့အချိန်မှာသူတို့တော်တော်ကိုအချိန်ကြီးစိုးတာပေါ့လေကွင်းတွေကလည်းမစီးထားနိုင်နောက် Defensive Setup ကိုအဓိကထားတာပေါ့လေအဓိက Hodan နဲ့ Fernando ကိုအဓိကထားတဲ့ခါမှာ Arsenal ကစိတ်ကြိုက်ဖြစ်တယ် Arsenal ကထုံးတဲ့နိုင်ကွင်းလေကတော့ဘယ်လိုပြောမလဲဒီ rise to ဘာလို့ကတော်တော်လေးကောင်းနေဒါပေမဲ့ပထမပိုင်းမှာ Arsenal ကဖိလို့ဖိတယ်ဒါပေမဲ့တကယ်တမ်းအရေးကြီးတဲ့ဒီဘယ်လိုပြောမလဲ final passing တွေပိုင်းမှာအားနည်းမှုတွေကြောင့် Sevilla ကိုဂိုးမရဖြစ်တဲ့အချိန်မှာ Jorginho ရဲ့တကယ် one killer pass ကဒီပွဲရဲ့အဆုံးဖြတ်ဖြစ်သွားတာပေါ့လေဒါ Arsenal ဘက်ကဥဆောင်ကိုရဖို့အတွက်28မိနစ်မှာ Jorginho ရဲ့ one killer pass ပေါ့လေအဲ့လိုတော့တော်တော်ကောင်းနေညာတောင်ပိုင်းကနေလမ်းကြောင်းလေးကိုဒီ Saka ရှိကွတ်တီချပြီးအချိန်မှာ Saka ကအေရီယာထဲမှာရှိတယ်လီယန်နိုထရိုဆောကိုပေးတယ်ထရိုဆောပိတ်သွင်းတယ်ဒါဆိုသူ့အတွက်နောက်ထပ်ချန်ပီယံလိပေါ့လေအရေးပါတဲ့ချန်ပီယံလိကိုဖြစ်ပြီးတော့အဲ့ဂိုးကပဲအာဆန်ကိုယုံကြည်မှုရတယ်ဒုတိယပိုင်းတစ်ပိုင်းလုံးမှာလည်းဝဲက ACC ကစားတဲ့အာဆန်ကစိတ်ကြိုက်ဆုံးမှုထားတယ်အာဆန်ဟာဒီဘယ်လိုပြောမလဲပထမပိုင်းပြီးကန်ဒီမှာတည်းကဒုတိယကိုရနိုင်မယ့်အခြေအနေတွေရှိတယ်နောက်ဒုတိယပိုင်းတစ်ပိုင်းလုံးမှာလည်းတောင်းလျှောက်တိုက်စစ်စင်းနေမှာ64မိနစ်မှာပခါယိုဆာကာကအာဆန်အတွက်ဂါဘရီယယ်မာတီနယ်လီဖန်တီးပေးတာကနေဒါဂိုးသွင်းသွားပါလေဒုတိယပိုင်းအစမှာဆိုရင်မီကယ်အာတီတာကဒီတိုက်စစ်အားဘာလို့ဆိုကျွန်တော်တို့ပွဲအစပိုင်းတော့ဆဗီယာရဲ့တံပြန်ကောင်တာတွေကြောင့်တူမီယာစုကိုသုံးတာမှာပေမဲ့နောက်ပိုင်းမှာဆဗီယာကဘာမှမတက်နိုင်တဲ့အကြောင်းအာဆန်ကတိုက်စစ်ပိုင်းမှာပူအားကိုးရနိုင်လို့ဇင်ချန်ကိုတူမီယာစုတထည့်တယ်အိုက်ကစားပြီးတော့ပွဲကိုတောက်လျှောက်ထိန်းချုပ်ရင်းတာလီယန်ဒူထော့ဆိုထွက်သွားသည့်တိုင်အောင်မှာအာဆန်က AC ဖြစ်သွားခဲ့သလိုဘခါယိုဆာကာက64မိနစ်မှာမာတီနယ်လီပေးတဲ့အလုံးကနေကန်သွင်းပြီးတော့ဒါနှစ်ဂိုးပြတ်သွားတယ်နောက်ပိုင်းမှာတော့ Fabio Vieira ကို Reece Nelson တို့ Kivior တို့ Enini တို့ဝင်တာပေါ့လေဆိုတော့တခုပဲဒီနေ့အာဆန်ပေးတဲ့တွေနည်းနည်းလေး worry ဖြစ်တာကဘခါယိုဆာကာနှစ်ခါသုံးခါလာပထမပိုင်းမှာလည်း foul တွေအများများတာဗျာဆာကာရှိကိုတောက်လျှောက် foul တွေဖြစ်တယ်ဒုတိယပိုင်းမှာလည်း foul တွေဖြစ်တယ်ဒါပေမဲ့အဲ့ဒီမှာနှစ်ခါလောက်သူ
lay be the chiman, also Nibiaga, Kivione, a pound a loge. So, Osuka, Arsenal, thing to a trolley who can count a volley, to throw a dig up your baby to Longska, Zeta, who shown what to be all Miki Artitaga, Tibuema, Inguema, Nakubia, Nino Druda, Chini County, Tapaga, PSC, I hope my volley, that be a long step where my weak queen talk and you think you can get a throughga. အင်ကွေးမှာပဲနိုင်သွားတယ်လူတီအောင်မို့လေပထမပိုင်းစနစ်နဲ့မှာတွင်လိုက်တဲ့သလုံးတဲ့သောကိုးနယ်ပဲသူတို့နိုင်ပွဲရပြီးတော့ဟိုဘက်ကတော့ဘယ်လိုပြောမလဲတယောက်ထုတ်ခံရတာပေါ့လေဒါမဲ့ဒီပွဲတော့ဒါ PSV အင်ကွေးမှာဒါသူတို့ကနောက်ပွဲစဉ်တစ်ပွဲကမ်းမဲ့အချိန်မှာအာဆင်ကအခုလက်ရှိအင်ကွေးမှာဂျော့ဒန်ပေါ့လေဆိုတော့အခုအုပ်စုပွဲစဉ်ကကျွန်တော်တို့ပွဲစဉ်၄ပြီးမှာအာဆင်ကကိုးမန်းနဲ့အုပ်စုပထမရဖို့အချိန်ကြီးကောင်းပြီးတော့ဆဗီယာနဲ့လုံးစကားငါးမှတ်sorry ဆဗီ PSV နဲ့လုံးစကားငါးမှတ်ဆဗီယာနှစ်မှတ်ဒါမဲ့နှစ်မှတ်ဆိုတဲ့အတွက်ကြောင့်သူကဘာမှမဆိုဖြစ်နိုင်သေးတဲ့ကြောင့